အခုကဒရန်တွေဂီတာတွေအားလုံးတက်တက်စီကြည့်လို့ကောင်းလို့ဖိုရာလေးတွေနဲ့သိပြပါမယ်ဒီမှာဖိုရာထရက်ထရက်ကျွန်တော်ယူလိုက်မယ်အဲဒီမှာဖိုရာအဲ့တော့နာမည်ပေးလိုက်မယ် DRUMS အဲ့ဒါဆိုရင်ကျွန်တော်ဒီထဲကို ID ပတ်ကရှင်နေအားလုံးထည့်လိုက်မယ်ဟုတ်ပြီရှစ်ကာထိကျွန်တော်ဆက်လက်လုပ်ပြီးတော့ shift နှိပ်ပြီးတော့ဆက်လက်လုပ်လိုက်မယ်ဒီမှာထည့်လိုက်မယ်ပြန်ပိတ်ထားလိုက်မယ်အပိတ်ဒီနှစ်ခုပါထည့်လိုက်မယ်ဟမ် hollow တွေအတွက်လည်းကျွန်တော် folder တစ်ခုထည့်ယူလိုက်မယ်ဒီမှာ folder track ဒီကော hollow လို့ပေးလိုက်မယ်နာမည်တာမန်ကစ်တာပေါ့ G okay အဲ့ဆိုရင်ဒီမှာကျွန်တော် hollow တွေဂီတာတွေအားလုံးဒီထဲထည့်လိုက်မယ် yes sir နော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့မှာ base လဲ folder နဲ့ထားပြီးပြီး vocal တွေလည်းအလုပ်ထားလို့ရတယ်အဲ့တော့ကျွန်တော်တို့တစ်ခုချင်းစီတက်တက်ရဲဖြစ်သွားရင်မှာကြိ drum ပြီး guitar အားလုံးတက်တက်ရဲပဲနော်